ကျွန်တော်နေ့ဆက်ပေးနေတာတော့ Mi TV P132 ပေါ့နော်ကျွန်တော် global version လေးဖြစ်တဲ့ဒီ32 Android TV လေးနဲ့ဆက်ပေးနေတာဖြစ်ပါတယ်ဒါလေး copy ဆန်းကြပြီးဖြစ်ပါတယ်ဒါလေးကတော့သူ့မှာပါတဲ့ remote လေးပေါ့နော် global remote လေးဖြစ်ပါတယ်အခု TV လေးကိုဖွင့်ပြီးတော့ဆန်းကြတာလေးဖြစ်ပါတယ်AWS တို့ MSET တို့ MSET ရုပ်ရှင်ဒါလေးလည်းကျွန်တော်တို့အကောင့်လေးထည့်ပြီးတော့သုံးပြီးလို့ရပါတယ်ပေါ့နော်ဒီမှာပါရမီလေးပေါ့နော်ဒါလေးပါမယ်ကျွန်တော်တို့ဒါစကူလို့ပါမယ်ပြီးရင်ကျွန်တော်တို့ဒါ TV အောက်က download တော့ပေါ့နော်ဒါလေးပါဝင်ပါမယ်ဗျဒါတော့သူ့ရဲ့နောက်ဖက်အနေထားလေးပေါ့နော်ဒီမှာဒီပြင်3ပေါက်ပါမယ်သူ့ရဲ့ watt က50 watt ပေါ့နော်ဒီဆိုဒီပေါ့နော်ဒီမှာကျွန်တော် HDMI ပေါက်3ပေါက်ပါမယ် USB ပေါက်လည်းပါမယ် USB 2ပေါက်ပါမယ် Ethernet ပေါက်ပါမယ်ပေါ့နော်ဒါဆိုတော့ဒီမှာ camera solution နဲ့ဒီမှာစကူလေးဆွဲပြီးတော့သုံးပြီးလို့ရပါတယ်ပေါ့နော်ဒီကနောက်ဖက်နေထားလေးပါဗျကောင်းလေးပေါ့နော်ဒီကောင်းလေးရှိမယ် TV နဲ့တွဲပြီးတော့သုံးလို့ရမယ်ပေါ့နော်နေရင်ကတ်တွေပေါ့နော်ဒါလေးဝယ်ယူလို့ရမှာမယ်ဒါလေးဆိုကျွန်တော်တို့နေရင်ကတ်ပေါ့နော်360 dB လှည့်ပြီးသုံးလို့ရပါမယ်နောက်တစ်မျိုးကတော့ဒီကောင်းတော့ face ပေါ့နော်အသေးပေါ့နေရင်ကတ်အသေးကျွန်တော်ဒီကောင်းလေးနဲ့လည်းတွဲသုံးလို့ရမှာမယ်ဗျစီရ